င်းကင်ဆာပေးခြင်းတဲ့အကြောင်းအရာကတော့ကိုလက်မရှိဇလန်းတွဲမှာကလေးအမေနီယာကပါဝင်ရှိုက်ကူးထားပြီးတော့ဇကားရိုက်ခရာမှာယောက်ျားယူဖို့တောင်အရန်ကြောက်သွားပြီးဆိုတဲ့ပိုးကြပြုခင်အကြောင်းကိုတင်ဆက်ပေးကြပါမယ်မိသမီးကျော်ပိုးကြပြုခင်ကတော့ MRTV4 ဆက်လန်းတွဲတွေကနေလူသိများလာပြီးတော့ပြည်ပြင်းနဲ့ identity ကြောင့်ပဲပြည်သက်တည်ရဲ့အားပေးမှုကိုရရှိထားသူဖြစ်ပါတယ်။လက်ရှိမှာတော့တရုတ်ဆောင်ပိုးကြပြုခင်ကအမှုပညာအလုပ်တွေကိုစက်တိုင်လုပ်နေရပြီးတော့ကြော်ညာတွေလည်းရှိုက်ကူနေရတာဖြစ်ပါတယ်။ဒီနေ့မှာတော့ပိုးကြပြုခင်ကနှစ်နှစ်ကျော်ကြာမှပြည်သက်တည်နဲ့ပြန်တွေ့ရတော့မယ်။သူမရဲ့ဆက်လန်းတွဲလေးကြောင့်ကိုပြောပြလာခဲ့ပါတယ်။ပိုးကြပြုခင်ကတော့ကွက်လက်မရှိဇလန်းတွဲမှာကလေးအမိနဲ့ပါဝင်ထားတာဖြစ်ပါတယ်။အဲဒီကရိုက်ပြီးတော့ယောက်ျားယူဖို့တောင်ကြောက်သွားတယ်ဆိုပြီးတော့ပြောပြလာတာဖြစ်ပါတယ်။ဆက်လက်ပြီးတော့မိသားတယောက်ကသူနဲ့အတူတွဲမရိုက်ချင်ဘူးဆိုပြီးညင်းပယ်ခံလိုက်ရတော့မခံစားနိုင်ပြီးတော့မျက်ရည်တွေနဲ့ရှင်ဖွင့်လာတဲ့တင်းတင်းအကြောင်းကိုတင်ဆက်ပေးကြပါမယ်။တရုတ်ဆောင်တင်တင်ကတော့အမှုပညာလမ်းကြောင်းပေါ်မှာအခက်အခဲတွေနဲ့ဝေဖန်မှုများစွာကိုခုခံလာပြီးတော့အောင်မြင်လာခဲ့သူဖြစ်ပါတယ်။သူမရဲ့ကြုံတွေ့ခဲ့ရတာတွေအများကြီးကဒုတိယမင်းသမီးနေရာကနေရိုက်ဖို့ငှားထားတဲ့ငှားရွာမင်းရွာထက်ပိုမိုက်တယ်ဆိုတဲ့ဇာတ်လမ်းမှာအချက်အခွဲခံလာရတဲ့အကြောင်းဝန်းနေစွာနဲ့ရှင်းပြလာခဲ့ပါတယ်။မင်းသားကမင်းရစာမင်းသမီးမိုးပြပြမှဖြစ်ပါတယ်။အဲ့ဒီမင်းသားကတင်တင်နဲ့မရိုက်နိုင်ဘူးလို့ပြောလို့နေမှာရှိုက်နေတဲ့ရိုက်ကွင်းကနေရရကားစီပြန်ခဲ့ရတယ်ရှက်တာရောဝမ်းနေတာရောပေါင်းပြီးတော်တော်ခန်းစားခဲ့ရပါတယ်ဆိုပြီးတော့မျက်ရည်တွေနဲ့ရှင်ဖွဲ့လာခဲ့တာဖြစ်ပါတယ်ဆက်လက်ပြီးတော့အသက်60မှာရာသက်ပန်ရဟန်းဝတ်တော်မယ်ဆိုပြီးတစ္ဆာပြောလာခဲ့တဲ့လူချမ်းတယောက်ဆောင်နိုင်လူကြောင့်ကိုတင်ဆက်ပေးကြပါမယ်အခုတစ်ခါမှာဆိုရင်တော့လူချမ်းတယောက်ဆောင်နိုင်လူကအသက်60မှာရာသက်ပန်ရဟန်းဝတ်တော်မယ်ဆိုပြီးတော့တစ္ဆာပြောလာခဲ့ပါတယ်လူကျန်တယောက်ဆောင်နိုင်သူကတော့အသက်23နှစ်မှာအရက်ကိုမတောက်ရမနေနိုင်တော့အောင်ဖြစ်သွားတယ်။အသက်ကြီးလာတော့ရှော့မှရမယ်ဆိုပြီးတော့အရက်ကိုဖြည်းဖြည်းချင်းဖြတ်ခဲ့တယ်။မကောင်းတဲ့အရာတွေကိုရှောင်တဲ့သဘောပါ။အသက်60ရွယ်မှာဆင်းရဲတာဖြစ်စေချမ်းသာတာဖြစ်စေအားလုံးကိုဆုံးလွပြီးတော့သာသနာ့ဘောင်ဝင်မယ်လို့ဆုံးဖြတ်ထားတယ်။ဦးကျော်ကျော်ဟင်းတို့လိုပေါ်ဆိုပြီးတော့ပြောပြထားခဲ့တာဖြစ်ပါတယ်ဆက်လက်ပြီးတော့သူမရဲ့အကူအညီကြောင့်အမှုပညာလောကမှာအောင်မြင်မှုတွေရနေပြီးတော့ကျေးဇူးတရားမသိတတ်တဲ့အမှုပညာရှင်တဦးကိုထိထိမိမိပြောလိုက်တဲ့တိမ်ကြီးထွန်းအကြောင်းကိုတင်ဆက်ပေးကြပါမယ်တိမ်ကြီးထွန်းလို့ဆိုလိုက်တာနဲ့တစ်ချိန်ကပြည်သက်တည်အားပေးကြတဲ့အမှုပညာရှင်တယောက်ပါဗီဒီယိုဇာတ်ကားတွေရုပ်ရှင်ဇာတ်ကားတွေများစွာမှာပါဝင်ရှိုက်ကူခဲ့ရတာပါသူရဲ့တရုတ်ဆောင်ပြည်ပြမှုတွေကြောင့်ပြည်သက်အားပေးမှုနဲ့အောင်မြင်လာခဲ့တာဖြစ်ပါတယ်ဒီနေ့ဒီတိုင်း MRTV4 ဆက်လန်းတွဲမှာပါဝင်သရုပ်ဆောင်နေရတာလည်းဖြစ်ပါတယ်။သူမဟာပြည်သက်တည်နဲ့အမြဲနှိကပ်ပြီးတော့လူမှုကွန်ရက်ကနေတဲ့ပေါ်ရိပ်နေတဲ့စာလေးတွေတင်ပေးလို့ရှိပါတယ်။အမှုပညာအလုပ်တွေအပြင်ကိုယ်ပိုင်အလုပ်တွေကိုလည်းလုပ်ကိုင်နေတာဖြစ်ပါတယ်။လူမှုကွန်ရက်ကနေလည်းသူမကြုံတွေ့ရတာတွေကိုအမြဲတမ်းတင်ပေးလို့ရှိပါတယ်။အခုမှလည်းအခုလိုပြောပြလာခဲ့တာဖြစ်ပါတယ်။လက်တော့ပြီးတော့ပြောရအောင်မယ်။အကြောင်းအရာတချို့ပေါ့။ကျမကိုအခြေပြုအရင်ခံပြီးတော့အောင်မြင်နေကြတဲ့သူတွေပေါ့ရှင်။တာမန်ပေါ့ဆာလေးတွေကိုမပြောပါဘူးအချင်းချင်းတွေပေါ့။ကာရဝတရားလည်းမရှိစိတ်ကျင့်တရားမကောင်းနဲ့နှုတ်ကအပြောချို့ဟန်ဆောင်မှုတွေကြောင့်ထင်ပေါ်ကြော်ကြားလူသိများအားပေးအတိမတ်ပြုနေကြတာတွေမြင်နေရလို့ပါ။သူတို့အောင်မြင်မှုကကျမအမိနဲ့တွဲရက်ပါနေလို့ပါ။ကျမအားပေးအားမြောက်မပြုဘူးနော်။ကျမကလင်ညာတတ်သူမဟုတ်လို့ပါရှင်ဆိုပြီးတော့ပြောပြခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးတော့မြမရုပ်ရှင်သမိုင်းတခြားပထမဆုံးပေးအပ်ချင်းမြင်ခဲ့ကြတဲ့အကယ်ဒမီဆုတွေအကြောင်းကိုတင်ဆက်ပေးကြပါမယ်။မြမရုပ်ရှင်သမိုင်းကို1920ပြည့်နှစ်မှာအိုးထွန်းရှင်ဇာပနသတင်းမှတ်တမ်းရုပ်ရှင်ဇာတ်ကားနဲ့စတင်ပြီးတော့အိုးထွန်းရှင်ဆိုတာမြမနိုင်ငံလွတ်လပ်ရေးကြိုးပမ်းခဲ့ရမှာပါဝင်ခဲ့ပြီးတော့အင်္ဂလန်နိုင်ငံကိုသွားရောက်အရေးဆိုခဲ့တဲ့ဖေဖို့ရှင်ကိုစလင်အဖွဲ့ကထင်ရှားကြော်ကြားတဲ့ပုံကတူဖြစ်ပါတယ်။ဒီနောက်ပထမဆုံးဆက်လက်ရုပ်ရှင်ဇာတ်ကားတွေကတော့မြစ်တာနဲ့တူရရုပ်ရှင်ဇာတ်ကားဖြစ်ပါတယ်။မြမရုပ်ရှင်သက်တမ်းတရာကျော်သမိုင်းတက်ရှောင်းပထမဆုံးမြမရုပ်ရှင်ထူးကျော်စုအကယ်ဒမီရရှိခဲ့တဲ့ဇာတ်ကားနဲ့အမှုပညာရှင်တွေကိုဘုဒ္ဓအဖြစ်နဲ့ပြန်လည်ဖော်ပြပေးကြပါတယ်။မြမရုပ်ရှင်ကို1920ပြည့်နှစ်မှာစတင်ခဲ့ပြီးမြမရုပ်ရှင်ထူးကျော်စုအကယ်ဒမီပေးပွဲကိုတော့1952ခုမှာစတင်ပြုလုပ်ခဲ့ပါတယ်။ပထမဦးဆုံးအကယ်ဒမီဆုပေးပွဲမှာဆုသုံးမျိုးနဲ့ဆုတစိတ်၅ခုကိုသာရွေးချယ်ပြုလုပ်ပေးနိုင်ခဲ့ရကနေအကောင်းဆုံးဇာတ်ကားစုပါတူတာနဲ့အကောင်းဆုံးအမျိုးသားပညာရှင်စုအကောင်းဆုံးအမျိုးသမီးပညာရှင်စုတို့ဖြစ်ပါတယ်။ဆုတစိတ်တွေအနေနဲ့ကတော့ပထမဆုံးအကောင်းဆုံးဇာတ်ကားစုကိုရွှေကင်ညိုရုပ်ဒုတိယအကောင်းဆုံးဇာတ်ကားစုကိုငွေတောင်းရုပ်
တတိယအကောင်းဆုံးဆက်ကားဆိုရုပ်ကိုကျေးကျေတဲ့ရုပ်အကောင်းဆုံးအမျိုးသားနဲ့အမျိုးသမီးပညာရှင်ဆိုကိုရွှေရည်တို့နှစ်ခုကိုဂုဏ်ပြုချီးမြှင့်ပွဲခံနာနေတကွာပီအက်ချီးမြှင့်ဂုဏ်ပြုခဲ့တယ်လို့သိရပါတယ်။မြမယုတ်ရှင်တမရဲ့ပထမဦးဆုံးအကယ်ဒမီဆိုရရှိခဲ့တဲ့အကောင်းဆုံးဆက်ကပထမဆုံးကတော့ချစ်သက်ဝီအီဝမ်ယုတ်ရှင်ထုတ်လို့ရင်ဒုတိယအကောင်းဆုံးဆက်ကဆိုမယားနဲ့လူမျ
ကျွန်တော်တို့ရဲ့ပြည်ထောင်စုမြို့ကြီးကိုရှင်းပြရမယ်ဆိုရင်အကောင်းဆုံးအမျိုးသားပညာရှင်စုကိုတော့မာလာရီရုပ်ရှင်ဇာတ်ကားနဲ့ကျောင်းဝင်းနဲ့အကောင်းဆုံးအမျိုးသမီးပညာရှင်စုကိုတော့ချစ်တတ်ဝေရုပ်ရှင်ဇာတ်ကားနဲ့တည်တည်ထီလို့ဖြစ်ပါရဲ့ရှင် ဆက်လက်ပြီးတော့မေကျိုးလေးចောင်းသွားတော့မယ်ချစ်ပဲဦးရချင်းစရာစတိုင်ကိုထောက်ပြလာတဲ့မိမေနတ်မြတ်ဖြိုတင်ចောင်းကိုတင်ဆက်ပေးကြပါမယ်။ကိုကိုချက်ကတော့သူ့ဘာသာအေးအေးဆေးဆေးစတိုင်ကြကြနေတတ်သူဖြစ်ပြီးတော့ညီမငယ်လေးကျူကျူကတော့ပေါပေါရှန်ရှာရဲ့အရန်ဆော်ပြီးဖြစ်တယ်လို့လေးနဲ့နေတတ်လုံးလို့ကျိုးလေးចောင်းတအိမ်လုံးရှိရတာပါတဲ့။ ဒီနေ့မှာတော့ကျောပေါ်အိတ်လေးနဲ့ចောင်းသွားတော့မယ်မမလေးကျူးပါဟန်ပန်လေးနဲ့အသေးရချင်းစရာကချက်စရာကောင်းလုံးလို့နတ်မြတ်ဖြိုတင်ကဝင်မြလာတာဖြစ်ပါတယ်ဆက်လက်ပြီးတော့တော်လိုင်းမပေးမခြင်းရွှေမုံဝေစကားတွေတကားပေးတကားဆက်ရိုက်အောင်မယ်ဆိုတဲ့ဒါရိုက်တာကိုပေါ့ចောင်းကိုတင်ဆက်ပေးကြပါမယ်။ မိသားစုအလောက်ကအားလုံးအဆင်ပြေစွာရှိနေတဲ့ကိုပေါ့ဟာအာနာရှင်လူတစုကိုစန့်ကျင်တော်လှန်ဖို့လွတ်မြောက်နေမျိုးကိုရောက်ရှိလာပြီးတော့ဒီနေ့တည်ချိန်တည်းရွေးပေါ်ရည်နဲ့တသွေးတဲ့တသားတဲ့ရှိနေစေဖြစ်ပါတယ်။တော်လည်းရောက်ပြီးတော့တနှစ်ကျော်အကြာမှာတော့ကိုပေါ့ကမတောင်းမီသောမူခါရည်ဆိုပြီးတော့တော်လည်းရေးဆက်ကားတကားကိုရိုက်ကူးခဲ့တာဖြစ်ပါတယ်။မတောင်းမီသောမူခါရည်ဆိုပြီးတော့ တော်လန်ရေးဇာတ်ကားကလည်းနိုင်ငံပေါင်းစုံမှအောင်မြင်ခဲ့ပြီးတော့အခုဆိုရင်တော့ကိုပေါ့ကဇာတ်ကားတဲ့ဇာတ်ကားကိုစတင်ရိုက်ကူးနေတာဖြစ်ပါတယ်။ကိုပေါ့ဟာသူဒါရိုက်တာလုပ်ပြီးတော်လန်ရေးရှင်းပေါ်နဲ့ရှင်းမီလီပါဝင်တိုးဆောင်ထားကြတဲ့အင်းစုံတဲ့ဇာတ်ကားအတွက်နောက်တကားနောက်ထပ်တကားနောက်ထပ်နောက်ထပ်စသဖြင့် ကိုပေါကတော့တော်လန်ရေးမပေးမခြင်းရန်ပုံငွေဇက်ကားတွေတကားပေးတကားဆက်တိုက်ရိုက်နေအောင်မယ်လို့ပြောပြခဲ့တယ်လို့ပရိသတ်တွေကလည်းကိုပေါရဲ့တမျှဇက်ကားတွေကိုအားပေးနေကြမယ်လို့ထင်ပါတယ်။ဆက်လက်ပြီးတော့မားနဲ့မောင်ဆုံတွဲပြင်တဲ့ပရိသတ်တွေအားကြစရာကောင်းလာအောင်ရူပြနေတဲ့ Cherry Tin နဲ့တရားအောင်ကြောင်းကိုတင်ဆက်ပေးကြပါမယ်။အဆိုတော့ Cherry Tin ကတော့ပရိသတ်တွေအကြိုက်တခြင်းကောင်းလေးတွေသိဆိုရင်းနဲ့အာမြင်မှုရရှိခဲ့သူတယောက်ဖြစ်ပါတယ်။ Cherry Tin ဟာတခြင်းတွေကိုချစ်မြတ်နိုးသူတယောက်ပြီးပြီးသူမရဲ့တခြင်းအသစ်တွေကိုလည်းမကြကနဝင်ညှလေးရှိပြီးတော့အဆိုပါတခြင်းတွေကလည်းပဲပရိသတ်တွေရဲ့အကြိုက်နဲ့ထပ်တူကြနေတာဖြစ်ပါတယ်။ ထင်းထဲမှာလဲချယ်ရီသင်းကတရုတ်ဆောင်တရားဟောင်းတဲ့အတူတူအမိုက်စားတပ်ပုံလေးတွေရှိုက်ကူးခဲ့တာတွေ့ရပါတယ်။ချယ်ရီသင်းနဲ့တရားအောင်ကပရိသတ်တွေကမားနဲ့မောင်ဆောင်တွဲလေးလို့ခေါ်ဝေါ်ကြတဲ့အတိုင်းနှစ်ယောက်သားလိုက်ဖက်ညီညီနဲ့အမိုက်စားပုံရိပ်လေးတွေကိုဖော်ပြလာတာဖြစ်ပါတယ်။ချယ်ရီသင်းနဲ့တရားအောင်တို့ကတော့မားလို့ပဲခေါ်ဆိုတဲ့တဲ့ချင်မှာအတူတူတရုတ်ဆောင်ရင်နဲ့ပရိသတ
ya baya sa tachin cha ayan wan ta ni sha de la yamin chang ko tin sat pe jamar de kite kita loka ko tachin pong san atet de myo ne win yaw la ke tu ga ro aso ro la yamin ei ma pye ba ma pinya ro tin twa ke de tu ma ha myama pye re ma ba taung korea tachin san san myo re arrangement ni ne tamayo cha mv ni ne ma tu be kha ho tachin ni sha ko mu ri ne lu ti mya la tu phit par de ဒီတစ်ခါမှာတော့ရေပန်းစားလာတဲ့သူမရဲ့ငါတို့နှစ်ယောက်တို့အမိရတဲ့တခြင်းကတော့မော်လီတွေအတွက်ပေးဆက်ထားတဲ့တခြင်းဖြစ်တယ်လို့ဆိုပါရယ်ကိုရင်ကလည်းအကိုကြီးတွေကိုစိတ်ကုံသွားလို့မော်လီတွေကိုပဲကြိုက်တဲ့အရွယ်ရောက်နေပြီလို့မော်လီတွေကိုပဲပူကြိုက်ပါတယ်လို့ဆိုလာပါရယ်နိုင်မင်းအိမ်ကတော့အစိုးရသားတာအိုရင်စအမေရှန်တို့နဲ့တခြင်းတွေထွက်ရှိခဲ့မှုတလို့လက်တလောဖော်ဂျွန် TV ကထုတ်တဲ့နေတဲ့အကယ်ဒမီချောရတနာမိတ်ကပ်ညီညီမောင်တို့နဲ့ပါဝင်တင်ဆောင်ထားတဲ့အချက်ဆုံးတငယ်ချင်းနှစ်ယောက်ဆိုတဲ့ဇာတ်ကားရဲ့ OST ဖြစ်တဲ့အဲ့ဒီတခြင်းကတော့အရန်ကိုဟောနေခဲ့ပါတယ်လက်တလောမှာတော့သူမရဲ့တခြင်းစာသားတစ်ချောင်းဖြစ်တဲ့မောင်လေးစာမောင်လေးစာမောင်လေးအာရပါရစာဆိုတဲ့တခြင်းစာသားကတော့ online ပေါ်မှာလူပြောများနေတယ်လို့ TikTok မှာပါအသုံးပြုသူတွေကြားအကားဗီဒီယိုတွေများစွာထွက်ပေါ်နေတာဖြစ်ပါတယ်ဆက်လက်ပြီးတော့အချက်ဆုံးတငယ်ချင်းခင်းဆက်သွင်းရဲ့မင်္ဂလာပွဲအတွက်မင်္ဂလာကိမ့်မုတ်ကိုကိုပိုင်စိတ်ကူးပြီးတော့ဖန်တီးပေးခဲ့တဲ့စုံပြင်းမြင့်အကြောင်းကိုတင်ဆက်ပေးကြပါမယ်တရားဆောင်ခင်းဆက်သွင်းတဲ့စုံပြင်းမြင့်တို့ကတော့တယောက်နဲ့တယောက်တငယ်ချင်းတို့မောင်နှမတို့ခင်မင်ရင်းနေသူတွေဖြစ်ပါတယ်။ခင်းဆက်သွင်းဟာစုံပြင်းမြင့်အပေါ်မှာအမေလိုအမလိုကောင်းတာကြောင့်စုံပြင်းမြင့်ဟာခင်းဆက်သွင်းကိုမမေခေးလို့ခေါ်တဲ့အထင်ကိုပါခင်မင်မှုအတိုင်းတာရှိခဲ့တာဖြစ်ပါတယ်။
ဒီကရရရှာပိုင်မှာတော့ခင်းဆက်တွေကသူမရဲ့ချစ်သူနဲ့လက်ထပ်သွားခဲ့ပြီးတော့သူမရဲ့မင်္ဂလာပွဲမှာဆုပြင်းမြင့်ဟာလည်းသူတင်ယူထားတဲ့ကိမောက်ဖော်ပြညာနဲ့ကိုပြုတ်ပေးခဲ့တာတွေ့ရပါတယ်။ဆုပြင်းမြင့်ကခင်းဆက်တွေရဲ့မင်္ဂလာပွဲအတွက်မင်္ဂလာကိမောက်ကိုသူ့ရဲ့ကိုပိုင်စိတ်ကူးနဲ့ဖန်တီးခဲ့တာတွေ့ရပါတယ်။ ဆုပြင်းမြင့်ကတော့စစ်ဆုံးတင်ငယ်ချင်းခင်းဆက်တွေရဲ့မင်္ဂလာပွဲအတွက်သူကိုယ်တိုင်ကြိုးစားအားထုတ်ထားတဲ့ကိမောက်လေးနဲ့ဂုံပြုတ်ပေးခဲ့တာဖြစ်ပါတယ်။